မင်္ဂလာပါရှင်ခိုင် Audio Book Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမကဒီနေ့မှာတော့ဆရာကြီးဒဂုံရွှေမြားရေးသားထားတဲ့ထောင်မင်းသားဥပုတော်ရဲ့ဇလံမြူတွေကမှသွေးတော်ဗရံများဆိုတဲ့ဝိထုတုကလေးကိုဖတ်ပြပေးစင်ပါတယ်ရှင်သွေးတော်ဗရံများဒဂုံရွှေမြား1933ခုနှစ်တွင်ကျွန်ုပ်သည်ပြည်မြို့ထောင်နိုင်ရှိနေသည့်ဖြစ်၍ထိုအခါကထောင်မူးကြီးမှာကွမ်လမ်းမြို့မှာမကြမီကပင်ပြောင်းလာသောမျက်နှာဖြူမစ္စတာမက်ကောမစ်ဆိုသူဖြစ်လေသည်။ထာမူးကြီးသည်စိုးတွဲဟော်ရမ်းသောအကျဉ်းသားများအပေါ်တွင်တခါတရံမှတ်လောက်အောင်ဆုံးမလေးရှိတော်လဲအလောက်အကန်ယူသေးစွာလှုပ်၍ဝိတရားမပြက်ကွက်သူတို့အပေါ်၌ကကျင်နာတနာစိတ်ရှိခဲ့လေသည်။တို့ဖြစ်၍လဲထောင်သားများမှာ၎င်းအားချစ်ကြောက်ယူသေးလျက်ရှိကြကုန်၏။တခါက၎င်းမှာအသက်ပောင်ကုမ္ပဏီတစ်ခုမှငွေ9,000ထုတ်ယူရရှိခဲ့သည်ဆိုပြီးလျှင်ထောင်သားများအားထိုနှစ်အဖို့ချက်သားဟင်းနှင့်ထမင်းအဝကျွေးပြီးလျှင်ဆလိတ်တလိတ်စီးပင်ဝေးငှားခဲ့လေသည်မစ္စတာမက်ကောမစ်မှာအသက်35နှစ်များရှိပြီဖြစ်၍ပင်စင်ယူရန်နှိကက်လာပြီဖြစ်ရာမကြာမီပင်အခွင့်ယူ၍၎င်း၏နေရင်းဌာနသို့ပြန်တော့မည်အကြောင်းနှင့်ကျွန်ုပ်အားစကားဆက်မိသည့်အခါများ၌ပြောပို့၏ထောင်မူးကြီးမှာကျွန်ုပ်အားများစွာခင်မင်သည့်အလျောက်၎င်းအိမ်၌ဗာရီယာခိုင်းစီရန်လက်ပါစီအတွက်နေ့စဉ်ထောင်သားလေးယောက်မြသွားရောက်အလုပ်လုပ်ကြရလျာထိုလေးယောက်ကိုကျွန်ုပ်ကိုယ်တိုင်သဘောအကောင်းဆုံးနှင့်အယိုးဖြောင်ဆုံးလေးယောက်ကိုရွေးချယ်ပေးခဲ့ရလေသည်လောင်းတို့မှာနက်နက်9နာရီခွဲတွင်ထောင်မူးကြီး၏အိမ်သို့ရောက်ရှိ၍10နာရီတွင်ထောင်သို့ပြန်ရ၏ညနေပိုင်းကနေ့လယ်1နာရီတွင်အလုပ်စာပြေးလျင်ညနေ၄နာရီ၌ပြန်လာရလေသည်ကျွန်ုပ်တို့ကိုယ်တိုင်မှာကတပတ်လျက်နှစ်ချိန်ကြာထုံလူများအလုတ်ကောင်းစွာလုံးမလုတ်ကိုသွားရောက်ကြည့်ရှုရ၏လုတ်သည့်အလုတ်ကိုပင်မကြီးစွာလုတ်ရသည်ဟု၍မဟုတ်ချေထောင်မူးကြီး၏အဝတ်များကိုဖို့လျှော်ရခြင်းမိဟုတိုက်ရခြင်းနှင့်ကျန်းနှင့်အိမ်နံပရိဘောဂများကိုပြောင်းလဲအောင်ပုတ်တိုက်ရခြင်းပန်းမင်များကိုရေလောင်းရခြင်းအိမ်တွင်း၌အလှထားသည့်ပန်းအိုးများကိုပြင်ဆင်ရခြင်းပကံခွဲအောင်များကိုစေးကြောရခြင်းဖနက်တိုက်ရခြင်းမှာဆက်၍အိမ်တွင်းမှုအဆအဆလိုလေးသေးမရှိလောက်ကာရ၏ထောင်မူးကြီးမှာလူပြကြီးတယောက်ဖြစ်၍မိမပင်မရှိစေကားမူထောင်သားများ၏အပြုအစုကိုခံခြင်းဖြင့်ကျင်းနဲ့နေသူဖြစ်လေသည်၎င်းမှာပန်းမင်များကိုလွန်စွာဝါသနာပါသူတယောက်ဖြစ်၍အိမ်တွင်း၌ပင်အလွန်လှပသောရွက်လှပြင်အမျိုးမျိုးတို့ကိုကျေးဦးကျွေးဦးမြေအိုးအမျိုးမျိုးဖြင့်စိုက်ပျိုးထား၏ထို့မြတာမကသည်အိမ်ရှိအေကန်းရှိဇပွဲတလုံးပေါ်တွင်ဇပွဲတလုံးလျင်ပန်းအိုးတအိုးကြစီတင်ထားလျက်ထိုပန်းအိုးများထဲသို့ထောင်ချမ်းမှထွက်သည့်ပန်းအမျိုးမျိုးကိုနေ့စဉ်လဲလဲစိုက်ထိုးထားရ၏ပန်းအိုးများမှလည်းတရုတ်ပြည်မှလာသောကျွေးအိုးများဥရောပတိုက်ထွက်အိုးများကျေးအိုးများမြမဖြင့်ကျွေးရုအိုးများစသဖြင့်အမျိုးပေါင်းများစွာရှိ၏ပန်းနှင့်အလှပါကြိုက်သူတယောက်ဖြစ်သည့်အတိုင်းလေစိတ်သဘောထားကောင်းသူတယောက်ဖြစ်လေသည်ထမူးကြီးအိမ်တွင်အလौကြသူများမှာအလौတတယုံသာမမကလက်ဖြစ်ချမ်းနှင့်ပေါမုတ်အချမ်းများတခါတရံနှုတ်စီဘူးအကတ်အတ်များဟင်းကျွေးဟင်းချမ်းများကိုပင်စားတော့ရသည်ဖြင့်အလौတတယုံများမကစားကောင်းတော့ကောင်းတို့ကိုလည်းစားကြရသည်ဖြစ်ရကထောင်သားများမှာထိုအလौကိုရရှိရန်သူထက်ငါတိုးဝေလျှောက်ထားကြလေသည်ကျွန်ုပ်မှာထိုအလုပ်အတွက်ခံထားရသူဖြစ်သည့်အတိုင်းကျွန်ုပ်ထံထိုအလုပ်အတွက်အမြဲကဲ့ရဲ့သူများရှိရာကျွန်ုပ်ကသာလျှင်၎င်းတို့၏အကျင့်စာရိတ္တကိုရွေးချယ်၍လူများလျင်များသည့်အလျောက်လူချင်းလဲလဲ၍ခံထားရလေသည်တနေ့တစ်နေ့တောင်ယာကြီးဘက်တွင်အလုပ်ဝတရားကြသောအကျဉ်းသမား30ရူကိုတနက်ကိုင်းအဆောင်12ရီ900ဘာယာ6ရောက်နေ့ကျွန်ုပ်ပါကြည့်ကြပြီးလျင်ထောင်ထဲမှထုတ်ခဲ့၍တောင်ယာကြီးဘက်စီသို့လာခဲ့ကြ၏အချိန်မှာနက်နက်6နာရီမြသာရှိသေး၍စီးနေမြသည်ထူရက်စွာကြောက်လျက်ရှိရာကျွန်ုပ်တို့သည်ထောင်၏အရှိတောင်ဘက်ရှိတောင်ယာကင်းသို့လာခဲ့ကြလေသည်ထောင်သားများမှာနံပါတ်များအသီးသီးရှိကြရာဘာယာ6ဦးမှာတဦးလျင်အကျဉ်းသား9ယောက်များမိမိတို့လူများကိုအသီးသီးထိန်ကြရလေသည်၎င်းတို့အားလုံးကိုကျွန်ုပ်ကစောင့်ကြည့်ရာ၍အလုတ်ခွင်တွင်အလောက်လုံနေစဉ်စန္ဒရီ9ရောက်တို့ကနဘေးမှာဝိုင်းဝန်းစောင့်ရှောက်ကြရလေသည်အချိန်မှာစောင်းပေါအချိန်ဖြစ်ရာကလောက်ရတော့အလောက်မှာပန်းမုံလာနှင့်နိုကိုများစိုက်ပျိုးရန်အတွက်မ
ေကိုမြောင်းဖော်ရသောအလုံးကြောက်ခဲနှင့်အမိုက်တရိုက်များကိုရှင်းလင်းရသောအလုံးဖြစ်လေသည်နှစ်ဧကားမြန်ကျဲဝန်းသောမြေကွက်ပေါ်တွင်ကျွန်ုပ်နှင့်ဘာယာ6ယောက်တို့သည်အကျဉ်းသားအလုံးသမား30အားသူ့နေရာနှင့်သူအသည်းသည့်တာဝန်ချထားပေးပြီးသောကျွန်ုပ်ကိုယ်တိုင်မှချမ်းအေးလာသည်ဖြစ်၍တဲပုံစီတီနှင့်မနီမဝေးရှိကော့ကိုပင်တပင်အောက်တွင်အမိုက်တရိုက်များကိုစုပုံပြီးရှုပြီးနောက်ခါးကြားတွင်လိတ်ထားသည့်တလမခန့်ရှိဆေးပြင်းလိတ်တို့ကိုခဲကဇိန်ခန့်လျက်ရှိနေကလေး၏အလုံးအေးချမ်းသောအချိန်တွင်မိဘအနီးနိုင်လည်းရှိပြန်ဆေးပြင်းလိတ်တို့အရသာကိုလည်းခန်းစားရပြန်ဖြစ်ရကကျွန်ုပ်မှာရခင်းကရှေးဟောင်းနှောင်းဖြစ်များကိုစဉ်းစားလျက်၎င်းလူမြင့်နည်းရကိုလက်ချိုရွတ်ရွေ၎င်းရှိနေကလေး၏တဲပုံစီဒီမှာထောင်သားများစု၍တဲများကိုကျုံယူကတိဆောက်ခဲသောစီဒီတော်ဖြစ်ပြီးလျင်၎င်း၌ယဟန္တာတတော်များပင်ထာပနာ၍ထားရင်ထောင်သားများကြိုးစားကြကြောင်းကိုကျွန်ုပ်ထက်ထိုထောင်တွင်ထောင်သက်ရှိသူများကပြောကြသဖြင့်သိရှိရလေသည်ထိုတဲပုံစီဒီကလေးမှာမုတ်လေးပေါက်ဖြင့်တက်ရစွာတိရှိလျက်ထိုမုတ်လေးမုတ်တွင်ပန်းများစိုက်ထိုးထားသောမြေပန်းအိုးတစ်လုံးစီရှိလေသည်ထိုပန်းတကောင်များ၌တောင်ရကြီးသို့အလုတ်တောင်ဝင်ဝတ္တရားကြသောအကျဉ်းသားများကိုယ်တိုင်ဗုဒ္ဓန္တရဏံပင်ခေါ်နေရာတိုင်းလူလို၌ပေါက်လေရှိသောတောင်ချံနပြေးပတ်လေရှိပန်းပင်များမှပန်းများနှင့်ရုပ်စွာအစုံအားဖြင့်ရွံ့လာခိုင်းများကိုပင်ထိုး၍လှူဒန်းကြလေရှိ၏ဤသို့မိဖို့အနည်းတွင်စိတ်ကူးရင်နေခိုင်းအရှိတ်ဘက်မုတ်စည်းသို့တရွေ့ရွေလာနေသောပုံတရံတစ်ခုကိုမြင်ရသဖြင့်ကျွန်ုပ်လည်းအကျဉ်းသား30ရင်းမှတယောက်ယောက်သည်အခါတိုင်းကဲ့သို့ပန်းများတင်ရလာအောင်ချင်းဖြစ်သည်ဟုအမှတ်မဲ့ပင်နေလိုက်၏ထို့သောထိုသူ၏နောက်မင်းမွေးမှအခြားတရံတစ်ခုလိုက်လာပြီလျင်နောက်လိုက်လာသောတရံသည်လဲ၍နေသောတစ်ပင်ကြီးတစ်ပင်နောက်တွင်ရိတ်ခနေပျောက်ကွယ်သွားလေ၏ပထမပုံတရံသည်၎င်းအားမြေသူများချောင်းမြောင်းကြည့်ရှုနေပြီသနည်းဟုသောအမှုအရာဖြင့်တခဏမျှပဝင်းကျင်ကိုလှည့်ကြည့်ပြီးသောလက်ထဲ၌ပါသည့်ပန်းကိုင်းကိုလွှင့်ပြလိုက်ဦးမြမကပန်းတကောင်းမှပန်းများကိုပါလွှင့်ပြလိုက်ပြီလေပန်းတကောင်းကိုနံငယ်ပိုင်းအောက်သို့ဝတ်လိုက်လေ၏စီနင်းများမှာထူထက်စွာကြောင့်လည်းဝီလီဝီလီမြတာရှိသေး၏မုတ်ပေါက်မှာကျွန်ုပ်နှင့်ဂိုင်းငါးဆန်းခံဝေးရာပုံတရံသည်ကျွန်ုပ်အားကြောခိုင်းလျက်ရှိသဖြင့်မြည်သူမြဝါဟုမတဲခွေစေကျွန်ုပ်လည်းထိုအချင်းသား၏အပြုအမူကိုအံ့ဩစွာကြည့်ရှုလျက်ရှိလေသည်သို့သောထိုအံ့ဩခြင်းများကအချိန်များစွာမကြာလာစေအခြားအကျဉ်းသားတယောက်ဤတရံတစ်ခုသည်ပန်းတကောင်ဝှက်၍ထားသူအားနောက်ကျောမှတစုံတစ်ခုသောလက်နှင့်ဖြင့်တအားဆိုက်ချလိုက်ပြီးလျင်ဝှက်၍ထားသောပန်းတကောင်ကိုလူယူလေ၏ထိုအချိန်၌ကစီနေများသည်ရခိုင်ကားထက်ထူထပ်စွာကြောက်လျက်ရှိသည်ဖြစ်၍၎င်းတို့၏မျက်နှာကိုတဲခွဲစွာမမြင်တော့လေနှစ်ယောက်သာထွေးလုံးနေသည်ကိုကမြင်ရ၏ထိုအခါကျွန်ုပ်မှချက်သေးသေးလျက်ရှိရာမှသတိရလာပြီးလျင်ဖျားစီရီသို့တအားကုန်ပြေးသွားလေ၏သို့သောထိုနေရာသို့မရောက်မီလက်နက်ကင်သောသူနှင့်ပထမလူသည်ပန်းတကောင်ကိုတရားတပြန်လူယူနေရမှပထမလူသည်မြေပေါ်သို့လဲကျသွားလေ၏သို့သောပန်းတကောင်ကိုလက်မှမလွတ်ချေကျွန်ုပ်ရောက်သွားသောအခါ၌ကဒုတိယလူမှာတအားကုန်ပြေးလေပြီ၎င်းမှာပထမလူလဲကျသွားသည်ကိုမြင်သည်ဖြင့်တကြောင်ကျွန်ုပ်ပြေးလာသည်ကိုမြင်သည်ဖြင့်တကြောင်ပန်းတကောင်ကိုလက်လွတ်ခဲ့ပြီးလျင်တောင်ချန်စီရရှိရသောတအားကုန်ပြေးသွားလေ၏အခြားဘာယာများနှင့်စန္ဒီကလားများရှိသောနေရာမှာကျွန်ုပ်တို့နှင့်ဂိုက်တရားခန့်မြဝေးသည်ဖြစ်ရာကျွန်ုပ်လည်းအတန်ကုန်ဟစ်အော်လိုက်သည်ဖြင့်အနည်းဆုံးစန္ဒီတစ်ယောက်သည်ချန်စီရစီသို့ပြေးသောအကျဉ်းသားနောက်သို့လိုက်လေ၏ချန်စီရမှာတောင်ရကြီးပလဲတွင်ခစောင်းခံမြင့်သောတန်တိုင်းဖြင့်ကာရင်ထားတော်လေသူကျိုးများမှာအလွန်ရော်ရဲစွာရှိနေသည်ဖြင့်ထွက်ပြေးသောအကျဉ်းသားမှာထိုသူကျိုးအောင်မှရှုကအပြင်းသို့ရောက်သွားဟန်လက္ခဏာရှိလေသည်အဘဲကြောင့်ဆိုသောထိုအချိန်၌စီနင်းများမှရခင်ကားထက်ပိုမိုကြလာပြီလျင်ဝါတရိုက်တသာခန့်ရှိလူတယောက်ကိုပင်မြင်နိုင်ရန်ခင်းရင်သည်ဖြင့်တကြောင်အထူးသဖြင့်ထူနီယာများတွင်ခြုံပုံးများထူထပ်သည်ဖြင့်တကြောင်စန္ဒီသည်အကျဉ်းသားအားမြင့်ချေပြတ်သွားလေ၏ထိုအခါစန္ဒီကလာသည်သုံးချိန်မြရက်တက်၍ဟိန်နူဘာသာဖြင့်ဟစ်အော်ပြီးနောက်တနက်ကိုကောင်းငင်းတို့မြောက်၍ပြစ်ဖောက်လိုက်လေ၏ထိုအချိန်မှာကအချောင်းစန္ဒီနှစ်ယောက်နှင့်ဘာယာနှစ်ယောက်တို့လည်းလာရောက်ကြပြီဖြစ်ရာအချင်းသားကိုကမတွေ့ရတော့ချေစီနင်းများအကြတွင်ပျောက်ကွယ်၍သွားခဲ့ချေပြီ
ထိုအခါမှာကျွန်ုပ်တို့လည်းဖျားစီရီရှိရာသို့လာခဲ့ကြပြီလေ။အရှိဗံမုတ်ဤတွင်လဲနေသောအကျဉ်းသားကိုတွေ့ရသည့်နှင့်မျက်နာကိုကြည့်ရှုရာ၎င်းမှာတာယာဝရီနေသာရန်အောင်ဆိုသူဖြစ်ကြောင်းတွေ့ကြရလေသည်။ရန်အောင်မှာအတော်အတန်ခွန်အားကောင်းသူတစ်ယောက်ဖြစ်လျက်ဓာခုံမှုတဦးနှင့်အပြစ်ခံရသူတဦးဖြစ်ပြီလေ။ယခင်ကပြစ်မှုပေါင်းများစွာကျူးလွန်ပြီးသောလူဆိုးတစ်ယောက်ဖြစ်၍အသက်မှာ40ခန့်ရှိလေပြီ။နောက်ကျော၌ကစီပတ်တံများကိုခြွန်ထွက်အောင်သွေးရွေထားသောထင်းယူတသားလက်ကင်ဖြင့်ဓမြတစ်ခုမှာလက်ကင်သည့်နေရာအထိစူးဝင်နှိမ့်မြုပ်လျက်ရှိပြီလေ။အလောက်မှာတဲနှုံမြေပေါ်တွင်လက်ဝဲဘက်သို့ဆောင်းကလှဲလျက်၎င်း၏လက်များသည်ကအပြာနှုတ်ရောင်ပန်းတကောင်ကိုမြဲမြံစွာဆုပ်ကိုင်လျက်ပင်ရှိသေး၏။ကျွန်ုပ်တို့မှာအလောင်းကိုကြည့်ရှုသနာနေုံမြနှင့်ကိစ္စမပြီးသေးချေ။ထွက်ပြေးသူကိုစစ်ဆေးရမည်ဖြစ်လေသည်။သို့ဖြစ်၍ကျွန်ုပ်အားလုံးဘာယာများကိုခေါ်ပြီးလေလူသက်မှုကျွလွန်ထွက်ပြေးသောအကျဉ်းသားကိုအားလုံးအကျဉ်းသားများအားတန်းစီရှာဖွေသောအခါထွက်ပြေးသူမှာထုံးပြေဆိုသူဖြစ်ကြောင်းသိကြရ၏ထုံးပြေမှာနှစ်ကြီးသမားမဟုတ်ပဲလူရဲ73ရင်းမြသာလူတော်သည်အကျဉ်းသားတယောက်ဖြစ်ရာ၎င်းနှင့်တစုံတရာဆက်သွေးဟန်လက္ခဏာမရှိသောတာယာဝရီသားရန်အောင်အားအဘဲကြောင့်တတ်ရသည်ကိုကျွန်ုပ်တို့မှာစဉ်းစားမိရနိုင်ကြ၎င်းနောက်ကျွန်ုပ်လည်းဘာယာတယောက်ကိုခေါ်ပြီးလေထောင်မူကြီးထံအစီရင်ခံရန်ထောင်စည်းသူပြန်ခဲ့၏ဤပြစ်မှုများအတွက်ဘာယာ6ယောက်နှင့်ကျွန်ုပ်ကိုယ်တိုင်ရော့ရက်မြည်းများမဲတင်ရအောင်မည်ကိုစဉ်းစားမိသေး၏ထောင်မူကြီးအတွက်လည်းတသက်လာမည်မဟုတ်ချေထောင်မူကြီးသည်ကျွန်ုပ်ပြန်ပြောသောစကားများကိုခေါင်းတငိမ့်ငြိမ်နားထောင်လျက်ရှိလေရာ။ gain လေဖြစ်ပြီးတဲ့ဟာဘယ်နဲ့လုပ်ပြီးတနိုင်မှာတော့မလဲအထက်ကကျုပ်တို့အပေါ်အပြစ်ရှိတယ်ထင်လို့အပြစ်ပေးရင်လေဒီအပြစ်ကိုဝေခံကြရုံပေါ့ဟုနောက်ဆုံးပြောကြပြီလေအချိုးချောင်းကိုရာဇဝတ်ဝင်ကြီးနဲ့အရေးပိုင်ထမ်းသူတယ်လီဖုန်းဖြင့်အကြောင်းကြားလိုက်လေသည်မကြမီဆိုင်ယာပလက်အရာရှိများရောက်လာ၍ရန်အောင်ဓာထုတ်ခံရပုံနှင့်တကွထုံးပြေထွက်ပြေးပုံတို့ကိုပါစစ်ဆေးရာနှစ်မှုစလုံး၌ပင်ကျွန်ုပ်မှာအရေးကြီးဆုံးသက်သေအဖြစ်ဖြင့်အစစ်ခံရလေသည်ပလက်အရာရှိများသည်တေသူအကျဉ်းသားရန်အောင်နှင့်ထွက်ပြေးသောအကျဉ်းသားထုံးပြေတို့နှင့်ပတ်သက်သောအမှုရန်အမှုရွဲများကိုကြည့်ရှုရန်ထောင်မူကြီးထံမှတောင်းယူပြီးလျှင်ရန်အောင်၏အလောင်းကိုလည်းစေယုံသို့ပို့စေ၏ထောင်မူကြီးမှာစိတ်ကောင်းရှိသူတယောက်ဖြစ်၍ကျွန်ုပ်အပေါ်တွင်၎င်းအခြားဘာယာ၆ယောက်တို့ပေါ်တွင်၎င်းဆိုင်ရာအစိုးရဌာနသို့ညာတာစွာအစီရင်ခံမည်ဖြစ်တော့လေကျွန်ုပ်မှာထိုနေ့ဖို့ဝမ်းနည်းကြေကွဲဝယ်စိတ်နှလုံးမချမ်းပြေဝယ်အဖြစ်ပြက်များကိုတွေးရှိရသဖြင့်တနည်းလုံးကိုလက်မဤမသာရှိနေခဲ့၏နောက်တနေ့နိုင်ထောင်မူကြီးသည်ကျွန်ုပ်အား၎င်း၏ရုံးကမှ၎င်း၏နေအိမ်သို့ခေါ်သွားလေ၏ထိုအချိန်မှာ၎င်းအိမ်၌ဘာဟိယအလုပ်လုပ်ရသောထောင်သားများထမင်းစားပြန်ကြိုက်ဖြစ်၍အိမ်၌ဇပွဲတို့ကလားလေးတစ်ယောက်နှင့်အစီကံတစ်ယောက်သာရှိလေသည်ထောင်မူကြီးသည်ယမန်နေ့ကဖြစ်ပျက်ခဲ့သောအမှုအကြောင်းကိုဆက်လက်ရွေးမိရမှဘယ်နဲ့လဲဒီကောင်နှကောင်ဟာဘာရညိုးမှအခြေဆက်မရှိဘဲနဲ့တက်လောက်ရည်ရည်ဆက်ဆက်တက်သွားတယ်ဆိုတာမထုဆက်မှုလားမောင်ဘူးတော်မှန်ပါတယ်တခင်ပြီးတော့ဒီထက်ဆန်းနာကတည်သွားတဲ့ရံအောင်နဲ့ထုံးပြေဟာဘာမှမဟုတ်ပဲပန်းထိုးတဲ့ရေတကောင်းကလေးခုကိုအတင်းလူရင်းဖြစ်ရတာတာပြီးဆက်ပါတယ်ဩဟုတ်တယ်မောင်ဘူးတော်ပြောမှကျုပ်တို့သတိရတယ်တည်သွားတဲ့ရံအောင်ဆိုတဲ့အကောင်ဟာကျော့အိမ်မှာဘာရလုပ်ဖို့ခေါ်လာဘူးတဲ့ရံအောင်ပဲမဟုတ်လားမှန်ပါတယ်တခင်သူပါပဲနေပါအောင်ဒီကောင်ဟာစိတ်မှကောင်းတယ်လားမောင်ဘူးတော်ဘာပြုတ်လို့လဲသခင်ဟိုဘက်ဇပွဲပေါ်တင်ထားတယ်ပန်းကောင်အပြာလေးကြည်စမ်းသူတို့လူတွေဆိုရဲတဲပုံစရီကပန်းကောင်နဲ့မတူဘူးလားဟုတ်တယ်သခင်သူရားမှာတိတ်တူတာပဲဒီကောင်ဟာမောင်ဘိုးတော်စားပြီးခေါ်လာတဲ့နေ့ကပဲဒီပန်းကောင်အပြာကလေးကိုဖုံတော့ရာကစိစိဆက်ဆက်ဂိုင်းကြည့်လိုက်အောက်ကြည့်လိုက်အပေါ်ကြည့်လိုက်နဲ့လှည့်ပတ်ကြည့်နေရကြုတ်တွေ့ရတယ်တစ်ခါတစ်ခါကြည့်ရင်ကြုတ်ပြီးမဆိုင်ပါဘူးနို့ပေမဲ့ဒီလိုကြည့်တာသုံးလေးကတွေ့ရတော့ဒီအကောင်ဟာပန်းဦးကိုများခိုးကျင်လို့လားလို့ကျုပ်စိတ်ကတော့နည်းနည်းသင်္ကာမကင်းဖြစ်မိသေးတယ်။ဒီကြောင့်ကိုမနေ့ကသူ့ကိုတက်သွားပြီးမောင်မိုးတော်အစ်စ်ခံတော့မှကြုတ်အမှတ်ရတော့တယ်။ဟုတ်တယ်တခင်ဒီကောင်ခိုးကျင်လို့များလားမှမသိပဲ။နို့ပေမဲ့ဒီဟာကတရုတ်ပြည်ကထွက်တာ30ကျပ်တောင်ပေးရတယ်။တဲမုံစီဒီကပန်းကောင်ဟာမောင်မိုးတော်တို့မြမပြည်ပြည့်တမိုင်းဆက်မှာလောက်တာထင်ပါရဲ့။ကျုပ်လေရန်ကုန်လေးလင်းပွဲကဆွဲလာတာပဲသူတို့တဲပုံစီဒီမှာပန်းထုတ်ဖို့လူနေရဲ့လို့ပြောတန်ကြတာနဲ့ကျုပ်လှူလိုက်တာပဲ
哦，这那么样的人啊，没得，好的，忙不着。第六天呢，忙不着耶。这臭路的嘛，隆隆谁闹得那么好不？那边没，他家老是人家个，他啥的啥谁闹那边，多哩么哩个啥子呀路路，哎呦干路路，哎里路破没得呢，比谁个哩瑞哦。家里瑞面，谁洗的路路前边，看爷爷呢有你嘞，哎有的没有，走路那个嘛洗嘞。大家偏熬嘞，第六面就你的那么标准不？三号三号没得看，这哪来没对那样洗的嘛嘞？你话哦，明天下都罗见办公路了，不罗撇得的嘞，办公个不要断的嘞。都罗见路嘛，办公哈，那边那个别车断了呢，阿东不加路，阿买对那个，就那边别车来呗。家里对了路来对呗，特别的搞米窝嘞，不来多也单位没。走路不嘛，他手压个，包腰来手臂，不罗面也有没输啦，走到上级有没洗着拉包，我好不拉忙活了，慢慢的得看。拿着拉开面夹到一卡，他母亲嘛，大家屋里长度，冰雪也迷糊到一边摇来。真的吗？小爷俺也来讲，爸也超摇着嘛。三面是来讲，吃到亲我看伢伊。阿嫂三年婚的样嘛嘞，来讲容易来家人嘛，得哪里？那这家是超拉面，吃到亲我看个伢里的。他母亲的冰雪俺奶奶真的啊，他妈来到一卡，米的娘那边是谁家母？来要来白烟，马扎给比林，来刚天来要烟，是因为这些结果，他们个来的五天，真的都白烟阿开里的，他们就表示大白闹，可能拉这种面加到阿卡，真的来乱面开阿伊，多多，他们就成都讲没有开机，现在大部分老街杀到你阿金片的，阿亲哥公龙给阿里，那俺你看加了多，真的来阿他把别别面个没有了也是。偷看真的吗？大空木的木砖，阳光透进人，但你面咋看了也是你个伊。偷看人，他母亲嘛，五八毛收的片源，真的啊，一照片一百多片来的。但你的那路段木片，偷那边专门北京看样米都的要个，真的啊，对路上他母亲嘛的心都是样的片，真的嘞，他母亲才困张白脸，偷偷看到啊，一日就来把端来，真的没端米。真的一个包人，也是为某片些老的，一些面八毛八个个，三样汤别的面个，同时一单十四家的。专门北京看伢到都面汤呀，大看面嘛，得看你得看谁店里呀，面的青菜上楼汤呀。啊，某面嘛，得十天新的片，真的嘞，头目熬西，路段冷嘛，来熬西呀，看那么个，没给比片的一单，头都看到，大也一段哩。做咩加比啲嘅嘛？而且我俾三两万嘅水源，平生赚点到过去比例，你让碰的人是没有钱嘛？看人台湾那边，做咩加比啲嘅面嘛？阿面阿片，米的是讲面嘛表内面，送阿比的嘅多，对外眉毛里也多了讲，得里里讲，哦嘿远多了讲，心里的咋样？偷偷麻木，这种的也冇偏僻的嘅多，阿奶嘅面冇冇别片，但奶面个对嘛甘愿。没得一个，真的啊！表现上六十里。哦，我不老说了，没得。家务班的看面，家务班的打仗，他们一时嘛困装备，看那个哩，没得跟对劲喽。那没不留好的嘞。好个，真的那没升级的看面，正面升级输赢。大家屋里那的乱麻肉，边边我端了不边。多多，升级到八级多，老松不老将，虽然刚来家门来输了六百边。但你嘛，阿叔也老，要加什么包？阿木个路得木喏，不都得开下来忙生意。三暖手里刚包边，通边路来靠嘞。阿因西阿三在帮他弄啊，真的肉开那地要八百，都来真的肉路，带往开往，带往偏我这路地要包，得地来得高没？多多，真的阿包嘛，都路得啥跑家来看面？大家，老松松生意来呀嘞，多多。真的轮到哪的苦啊？都落地的必须要熬，下铺没有难的。到达里啊，冷冷多少？真的轮人手要马包。表爸们看面，表爸们表有那么干部，真的对别人谁阿哥必须苦劳爱开钱那桌，谁阿内桌要熬，真的是蛮来大呗。如今们对不白买，谁阿内没家务里啊？家那边看面，人面前来，真的阿哥一定要路熬米米白的。不落必须面来边表爸哦。必须说明白，
ကျွန်တော်လက်ထဲမှာအခုတော့မရှိဘူးခမ ्या သို့တော့ရှိတဲ့နေရာကိုတော့ကျွန်တော်တက်အပ်သေးပါတယ်ဘာဖြစ်စီလဲဗျဒီလိုပါခမ ्या ကျွန်တော်ဟာဆရာဆန်လက်ထက်ကသူ့ညာလက်ယုံကြီးတယောက်ပါပဲဖားရွှေကျော်တိုက်ပွဲဆိုတာကြားဖို့ပါလိမ့်မယ်အဲ့ဒီတိုက်ပွဲကိုခေါင်းဆောင်နဲ့ဘိုးစင်ဆိုတာအခြားလူဟုတ်ပါရဲ့လားကျွန်တော်ပါပဲဒါနဲ့အလနောင်စခန်းမှာရိခါအတွက်အင်မတန်လိုနေတဲ့အကြောင်းငွေရအောင်အမြန်ကြမ်းစီရမည်အကြောင်းဓမြတိုက်တန်လျင်တိုက်ပြီးငွေရှာရမယ်ဆိုတဲ့အကြောင်းကျွန်တော်တို့ဆရာကြီးကအမိန်ရတော့ကျွန်တော်လည်းတရက်တပင်ရွာကတထေဖိုးရွှေသီးဟာပစ္စည်းဥစ္စာနဲ့ပြည်စုံတဲ့အကြောင်းသူ့စီမှာအင်မတန်အဖိုးတန်းနဲ့ဗရံများကြီးတစ်လုံးရှိတဲ့အကြောင်းဓာတ်သည့်ဖြစ်တာနဲ့ကျွန်တော်တပည့်ခုနှစ်ယောက်နဲ့ကျွန်တော်ပါဖိုးရွှေသီးအိမ်ကိုဝင်စီတာကိုခမညာစီးတော့အဖိုးကြီးကဒီပြည့်ပစ္စည်းသာထုတ်ပေးတယ်ဗရံများကိုတော့သူမထုတ်ဘူးခမညာဒါနဲ့ကျွန်တော်လဲတောင်းလို့မရနိုင်တဲ့အဆုံးပါရင်ဝကိုဓမြောင်းနဲ့ဇပလုံးတစ်ထောက်လောက်ဝင်အောင်ခက်ဆက်ဆက်ကလေးထောက်လိုက်တော့မှနောက်ဆုံးထုတ်ပေးတာကိုဆရာရဲ့ကောင်းလိုက်တဲ့ဗရံများခမဒီအသက်ဒီရွယ်သာရောက်လာရောဒါလောက်ရေသွေးကောင်းတဲ့ဗရံများကျွန်တော်တော့မတွေ့ဘူးပါဘူးကုန်တီလုံးကလေးနီးပါးရှိတယ်ဆရာရဲ့ဒါနဲ့အားလုံးပစ္စည်းတွေယူတော်ရဲရောက်တော့ဗရံများကြီးကိုထုခွဲဖို့တိုင်မင်းကြတာကိုခမဒီတော့ကကျွန်တော်လက်အောက်မှာလက်အောက်ဘိုးဘိုးရံအောင်ဆိုတာရှိတယ်ခမ ्या သူကဒီအတွက်ဘာမှမစိုးရိမ်မှုအကြောင်းသူကိုယ်တိုင်ရန်ကုန်သွားပြီးဗရံများကိုထုတ်ခွဲရောင်းချပေးမယ်အကြောင်းပြောတော့ကျွန်တော်လဲသူ့ကိုဈေးစကအလုံးလောက်ပေးပြီးရန်ကုန်ကိုလွှတ်လိုက်ပါရောခမ ्या ဒါနဲ့ဆယ်ရက်နဲ့လဲပြန်မလား15ရက်နဲ့လဲပြန်မလားတော့ထုံးပြေဆိုတဲ့အကောင်တခါလွှတ်ရပြန်တာကိုခမ ्या ငနေမလားလို့ငကြလွှတ်တော့မှတခါတည်းကိုပြန်မလာတော့ဘူးဗျာဒါနဲ့တလားကနှစ်လားနှစ်လားကသုံးလားစောင့်တာတယောက်မှပေါ်မလာတော့ဘူးကျွန်တော်မှတော့သူတို့စီကိုမလိုက်နိုင်ဘူးဆရာကြီးနဲ့အထက်သွားပြီးတိုင်းပြည်ကငွေကြီးစုဆောင်စရိတ်ခါဝဲပြီးစခန်းတွေရှောက်ဖို့ရနဲ့အချိန်ကုန်ခဲ့တာပါပဲဒါနဲ့ကျွန်တော်တို့ဆရာကြီးဆရာဆန်ကိုဖမ်းမိပြီးကျွန်တော်ကိုပါဖမ်းမိနေတော့ဆရာကြီးကိုကြိုးမိန်ပေးလိုက်ပြီးကျွန်တော်မှတော့ကံကောင်းထောက်မှလို့တကြုံပို့ခံခဲ့ရတာကိုခမရတို့ပဲမဲ့ကျွန်းမှတိတ်မကြပါဘူးတနေ့ကြောကြောလောက်နေပြီးကျွန်တော်သေးချင်းသေးချင်းချင်းကြီးရောက်ချင်ရောက်ပေါက်ချင်ရပေါက်ဆိုပြီးဖောင်ကလေးတစ်ခုနဲ့ပြေးလာလိုက်တာလမ်းမှာဖြစ်ပြက်ပုံတွေများရှောက်ပြီးပြောရမယ်ဆိုရင်တညာလုံးဆုံးမှမဟုတ်ပါဘူးဆရာရဲ့ဒါနဲ့နောက်ဆုံးပိတ်ပင်လယ်နားကကျွန်းကလေးတစ်ကျွန်းကိုရောက်သွားပြီးကန်အားလျော်စွာဆလုံးလူမျိုးတွေကကျွန်တော်ကိုတနာသဖြင့်ခေစေထားပါတယ်ဟိုမှာသူတို့နဲ့အတူတူနေရင်တသက်လုံးနေရပါရဲ့နို့ပေမဲ့ကျွန်တော်ကမနေနိုင်သေးဘူးဒီကောင်တွေကျွန်တော်အပေါ်မှာတပတ်ရိုက်သွားတာနဲ့ကျွန်တော်ကိုယ်တိုင်အသက်ဆုံးပြီးတိုက်ယူခဲ့ရတဲ့ဗရံများကြီးအကြောင်းဟာကျွန်တော်စိတ်ထဲမှာဖြောက်ပြက်လို့မရအောင်ဆွဲနေပါတယ်။ဒါနဲ့ကျွန်တော်လည်းစလုံးတွေနဲ့အတူ6လလောက်အလုပ်လုပ်ပြီးမြမပြပတ်ကူလာတယ်။မော်လမြိုင်မြို့ကိုရောက်ပြီးနောက်ဆုံးဆုံးဆန်းအောင်မယ်လို့ရန်ကုန်မှာခုန်နေခဲ့တယ်။ကျွန်တော်စိတ်ကူးကရန်ကုန်မှာမတွေ့မှသူတို့နေရင်ဌာနဖြစ်တဲ့တောကိုလိုက်မယ်လို့အောက်မိတာကိုဆရာရဲ့ဒလုံးနဲ့ရန်ကုန်မှာရုပ်ဖြောက်ပြီးနေခဲ့တာသူတို့ဟာအဖမ်းခံရတဲ့အထင်းမှာတော့မပါသေးဘူးလို့သတင်းအစနာရတာကိုခမရတို့ပေမဲ့ဘယ်နေရာရောက်လို့ဘယ်နေရာပေါက်နေရဲဆိုတာကအခက်သားပဲလိုက်ပြီးရှာရဲဆိုတာကငွေရှိမှဖြစ်တာကိုဆရာရဲ့လွယ်တာမှမဟုတ်ပဲဒါကြောင့်ရန်ကုန်ရောက်လို့တလကြကြလောက်ရှိတော့တရုတ်တန်းကဖဲဝိုင်းတိုင်းမှာရန်အောင်ကိုသွားပြီးတွေ့တာကိုဗျတို့ပေမဲ့ကျွန်တော်ကိုကောင်းကောင်းမမှတ်မိဘူးမှတ်မိဆိုလေကျွန်တော်မှပပိုင်းမွေးမုတ်ဆိတ်မွေးတွေကိုမရိပ်ဖဲတမင်ရှင်အောင်ထားပြီးတရုတ်ပေါင်းမိအပွားကြီးဝင်မျက်မှန်အနေကြီးတက်ထားတော့ဘသူကမှမမှတ်မိနိုင်ပါဘူးခမညာတရုတ်အဖိုးကြီးတယောက်လိုအောက်မိကြတာပါပဲဒါနဲ့ကျွန်တော်လည်းဒီအကောင်ကိုမိဖွဲ့ခြင်းတဲ့သဘောနဲ့အရက်ဆိုင်တဆိုင်ကိုခေါ်သွားအရက်ဆိုင်ကဟိုတယ်တစ်ခုကိုခေါ်သွားပြီးကျွန်တော်ပါသမျှငွေကလေးနဲ့တိုင်လာကျွေးလာလို့တော်တော်ယုံကြည်တော့မှကျွန်တော်လည်းမျက်မှန်ကြီးဖြုတ်ခါကားတမျောင်းဆွဲထုတ်ပြီးဟေးရန်အောင်မင်းငါတည်သေးရဲ့လားလို့ငခုအတန်းနဲ့မေးလိုက်တော့မှလက်နက်ကလည်းမပါပြန်ငယ်ကြောင်လည်းဖြစ်ပြန်ကျွန်တော်တမျောင်းအကြောင်းလည်းသိပြန်ဆိုတော့ဒီကောင်ကလထိုင်ဘောကဆင်းပြီးဒူးထောက်ပြီးချမ်းသာပြီပါဆရာရဲ့ကျွန်တော်သစ္စာမဖောက်ပါဘူးကျွန်တော်တို့ဖြစ်ပြက်ကလေးနားထောင်ပါအောင်ဆိုပြီးတောင်းမန်တာကိုဗျဒီတော့မှကိုင်းမင်းပြောစရာရှိရင်ပြောငါအပေါ်မှာလိမ့်မယ်ကောက်မယ်တော့မကြမ်းနဲ့ဆိုပြီးနံကိုဓမြဦးနဲ့ထောက်တော့မှဒီကောင်လေးသူ့တို့အဖြစ်ပြက်ကိုပြန်ဖြေတာကိုဆရာရဲ့သူ့ပြောကသူ့နဲ့ထွန့်ပြင်းနေဒီပြဒံများကိုမထုခွဲရခင်ရုပ်ဖြောက်ပြီးတမိုင်းက
ပကန်းခွက်ရောက်ကျွေးဦးကျွေးခွက်လှုပ်တယ်ဆက်သေးကိုဝင်းလှုပ်တယ်ခင်ဗျာဒီအချိန်မှာသူတို့နှစ်ယောက်ကိုဝင်ရမ်းထုတ်ထားတော့သူတို့လည်းအသာရုပ်ဖြောင်းရင်တနေ့တော့ပကန်းဆက်သေးပလိတ်တွေဝင်လာပြီးဖမ်းပါလိရောတယ်ခင်ဗျာဒီခါမှာသူတို့ကဇပွဲပေါ်မှာပန်းဆိုင်ထားတဲ့ပန်းတကောင်းတွေကိုမိဖုတ်တဲ့ဘက်ကအလုတ်လုံနေရတော့ထုံပြစ်ကညံရပြီးဗရမားကြီးကိုပန်းဝတလုံးဖင်းကရွှွံ့ပြော်တဲ့အမတ်တမဲထိလိုက်တယ်ခင်ဗျာကြံကြံဖမ်းမှန်ခင်ဗျာသူတို့မို့အကြံရတဲ့ပလီတယ်ဓာတ်နဲ့သူတို့နှစ်ယောက်ကိုလည်းဖမ်းသွားပြီတဘုံမှုကမထင်ရှားပဲဓမြမှုရိုးရိုးနဲ့တာယာဝရီထောင်မှာသုံးနှစ်စီချလိုက်တာကိုခင်ဗျာဒီတော့တွင်သူတို့ဟာဗရမားကြီးကိုဘယ်တော့မှမမိပါဘူးဆိုတာပြောတယ်တနည်းနည်းဒီပကံဆက်တဲ့သွားပြီးသူတို့လုပ်တဲ့ပန်းတကောင်းတွေဘယ်ရောက်သွားတယ်လဲစုံစမ်းရမယ်ပေါ့ခင်ဗျာဓာတ်နဲ့နောက်ဆုံးထောင်ကထွက်လာသမိုင်းဆက်မှာသွားပြီးစုံစမ်းတော့ခံအားရွာစွာပဲဟိုနည်းကဖုတ်တဲ့ပန်းတကောင်းသုံးလုံးဟာဂျူဘလီပြာဝဲအတွက်အထူးဖုတ်တဲ့အကြောင်းဆေးရောင်ကအပြာအောင်ဖြစ်တဲ့အကြောင်းသိရတာကိုခင်ဗျာဓာတ်နဲ့ဂျူဘလီပြာပွဲအရာရှိစီလိုက်ပြတော့တလုံးကိုပြည်ထောင်မှုကြီးကဝယ်သွားတယ်။ကျန်နှလုံးကတော့ရွှေတောင်တန်းကဖျားလူကြီးတယောက်ကဝယ်ပြီးရွှေတုံဖျားအနောက်ဘက်ဇောင်းတဲ့ဘက်ကတစောင်းမှထားတဲ့အကြောင်းသိရလေတော့သူတို့လည်းဖျားဘော်ကပန်းအုပ်နှလုံးကိုပထမခိုးပြီးခွဲကြည့်ကြတာပေါ့ဆရာ။နို့ပေမဲ့သူတို့ထင်းတဲ့အတိုင်းဘာမှမတွေ့ရပဲကိုခမရ။ဒီတော့မှဗရမားကြီးဟာပြည်မျိုးကထောင်မှုကြီးဝယ်သွားတယ်။ပန်းအုပ်ထဲမှာဧကန်ရှိနေပြီဆိုတာကိုတွေ့တာကိုဆရာရဲ့ဒီတော့မှကျွန်တော်လည်းရန်အောင်တဲ့ထုံးပြစ်ကိုပြင်းမြို့ထောင်ထဲမှာမကြကြအောင်ကြံခဲ့ရတယ်။နို့ပေမဲ့ထောင်ထဲမှာပန်းအုပ်ကိုတွေးသလားမတွေ့ဘူးလားဆိုတာကျွန်တော်မပြောတတ်သေးဘူး။ကျွန်တော်တခါထောင်ဝင်စားခံပြီးမေးကြည့်တော့ပထမတစ်ခါကမတွေ့ဘူးလို့ပြောတယ်ဆရာရဲ့။ဒုတိယအချိန်ကျတော့တွေ့တော့တွေ့ပြီ။နို့ပေမဲ့ထောင်မှုကြီးအိမ်ပေါ်ဧကန်မှာရောက်နေလေတော့ဘာမှမထက်နိုင်သေးဘူးတဲ့ဆရာရဲ့။ဒါနဲ့ကျွန်တော်လေသူတို့ကိုစောင်းရင်ရန်ကုန်မှာအလောက်အကန်အကျန်စီကလေးတွေကျန်စီနေတော့တနေ့တော့လက်တာယခုလာတာလန်းကလက်ဖက်ရည်ဆိုင်တဆိုင်မှာလက်ဖက်ရည်တောင်းရင်သတင်းစာတစ်စောင်မှာပြည်ထောင်ထဲမှာရန်အောင်ကိုထုံးပြစ်ကတက်သွားတယ်ဆိုတဲ့သတင်းကိုဖတ်ရတော့ဧကနထုံးပြစ်ဟာတစ္ဆာဖောက်ပြီလို့တတိချာတွက်လိုက်တယ်ထွက်ပြေးရင်ဧကနရန်ကုန်လာရမယ်ဒီကောင်တွေ့ရင်တော့ချမ်းသာမပေးဘူးဆိုပြီးရှာလိုက်တာလာလာတွေ့မဲ့တွေ့တော့အင်းစိန်မှာတွားတွေ့ပါရောခင်ဗျာတူတို့ပြောပြစီတော့ဒီကောင်တက်ခန်းဒီအကုန်လုံးဖွင့်ပြောခဲ့တာကရဟန်းကိုတက်တာမှန်ပါတယ်တက်တာလဲပန်းဦးထဲကဗရမ ्या ကိုထုတ်ယူဖို့အကြံပါတယ်နို့ပေမဲ့ဗရမ ्या ဟာသူ့လက်ထဲပါမလာတဲ့အကြောင်းပန်းဦးလူတွေနေရာမှာပန်းဦးဟာလဲပင်ချိုးပြီးနှကန်းပြက်တာသူ့လက်ထဲပါလာခဲ့တဲ့အကြောင်းပြောတာကိုခင်ဗျနို့ပေမဲ့ကျွန်တော်လဲတစ္ဆာဖောက်တဲ့အကောင်းမို့ချမ်းသာမပေးပါဘူးတခါတည်းကိစ္စတုံးစီရင်လိုက်တော့တာပါပဲဒါဖြင့်ခမားမို့မှာသိတဲ့လူအောင်ထုံပြေပေါ့ဟုတ်ပါရဲ့ဆရာဒါကြောင့်ဆရာဒီပရမားကိုကျွန်တော်သိပြီးရဲ့နော်ဆရာထောင်ကထွက်ရင်ရအောင်ကြံပါဆရာကျွန်တော်စိတ်ထင်အနည်းဆုံး3000ကျောက်လောက်တော့တန်ပါလိမ့်မယ်ဆရာကအားလုံးထောင်တွေကိုရောက်ဖို့ပြီးထောင်မိုးတွေနဲ့အကျဉ်းတွေရှိနေတော့ချိန်မဆိုရင်အထမြောက်နိုင်ပါတယ်ကောင်းပါပြီဗျာခမားပြောတာကျုံနားလည်ပါပြီပြီးတော့လေကျွန်တော်မိမမညွန့်ဆိုတာဖားရွှေကြော်ရွာမှာရှိပါတယ်ဆရာခလေးသုံးယောက်နဲ့ဆင်းရဲနေပါတယ်ဆရာအကျိုးခံစားရရင်ကျွန်တော်မိမကိုလည်းအတော်အသင့်ကြည့်ရှုလိုက်ပါဆရာစိတ်ချပါမောင်စိန်ကြီးကြောက်ကြည့်ရှုလိုက်ပါမယ်ကျေးဇူးတင်ပါတယ်ဆရာဒီလိုဆိုရင်ကျွန်တော်သေပြောပါပြီဒီเจ้าတွေသားဆရာကိုဖွင့်ပြောခဲ့ရင်ဒီဗရမားကြီးဟာမြေကြီးဩဇာဖြစ်ရတော့မယ်စိတ်သာချကြောက်ကြည့်ပြီးဆောင်ရွက်လိုက်ပါမယ်ရန်ကုန်ထောင်းမှာလွတ်မြောက်ပြီးနော်ကျွန်ုပ်ဒီပြည်မျိုးတို့လာခဲ့ရထောင်မူကြီးမကောမီကိုကံအားလျော်စွာပြန်ရွေ့တွေ့ရသဖြင့်အထူးဝမ်းမြောက်မိ၏မစ္စတာမကောမီသည်အထက်လူကြီးနှင့်တင်းမြဲသဖြင့်တာယာဝရီထောင်တွင်တစ်နှစ်မြနေပြီးလျင်ပြည်မျိုးတို့ပြန်ရွေ့ရောက်ခဲ့လေ၏ကျွန်ုပ်လည်း၎င်းအားအထက်ပါအကြောင်းများကိုမကွယ်မထောက်ဟုတ်တိုင်းမှန်ရာပြောပြလေရာထောင်မူကြီးကမယုံတယုံနှင့်ဓာဖြင့်လဲရှားကြည့်ခြင်းရှားကြည့်လေပြင်းမနာမှမဟုတ်ပဲဟုပြောသဖြင့်ကျွန်ုပ်သည်ပေါက်ပြားတစ်ခုကိုယူခဲ့ပြီးလျင်တဲ့ပုံစီဒီအနည်းရှိအမိုက်တွင်းကိုဖော်လျာနှစ်ပေါင်းများစွာမြုပ်ရည်နေသောပန်းဝိအောက်ပိုင်းကိုတွေ့ရလေသည်ပန်းဝိဖင်၌ကအသေးချာကြည့်သောအခါတနေရာတွင်အပြင်သို့အနှဲငယ်ဆူထွက်လျက်ရှိသောနေရာတစ်ခုကိုတွေ့ရသည်နှင့်လက်ရိုက်တူကလေးဖြင့်ခွဲကြည့်ရာကျွန်ုပ်အားစိန်ချီပြောသောသည့်ဗရမားကြီးကိုတွေ့ရသည်ဖြင့်ကျွန်ုပ်တို့မှာအတိုင်းမသိဝမ်းမြောက်ကြရလေ၏ဤဗရမားကြီးကြောင့်လူသုံးယောက်၏တွေ့များသည်ချားခဲ့ရပြီဖြစ်ရာက
ဗရမ်းများကြီးကိုကြည်ရင်ချင်းသွေးတောက်ဗရမ်းများဟုပင်အမည်မဲ့ခြင်းစိတ်ပေါ်ပေါက်လာရပြီသည်ထောက်မှုကြီးသည်၃လမြအခွင့်ယူ၍ထိုဗရမ်းများကြီးကိုထုခွဲရာငွေ2000ချက်ရရှိသဖြင့်၎င်းနှင့်ကျွန်ုပ်အား1000ချက်ပေးရာကျွန်ုပ်သည်စိန်ကြီးဒေကန်ဤ၌ထားရှိလိုက်သောဂရီကိုမဖြတ်ပဲဖားရွှေကျော်ရွာသို့သွားရောက်ပြီလျှင်စိန်ကြီးမိမမက်ညွန်းအားငွေ9000ချက်ပေးခဲ့ပါသည်ထောက်မှုကြီးလည်းအလုတ်ပြန်၍မဝင်ပဲတခါရင်ပြင်ဆင်ယူ၍သွားပါကြောင်းတကုံရှင်များ